အမအနေနဲ့ပေါ့ခုအမှုပညာရှင်တွေမဲပညာပေးခရီးစဉ်ရနေပြီးတော့ပြည်သူတွေကိုဘယ်လောက်ထိအကျိုးပြုပေးနိုင်မှန်းလို့ထင်ပါတယ်လဲခင်ဗျာအစားအမတို့ရိုက်ကြတော့က VCD ထွက်ကြတော့ကတော့ VCD ချိမိရဲ့သူတွေကိုတော်တော်အကျိုးပေးမယ်လို့ထင်တယ်ဒါပေမဲ့အဲ့ words တွေအားလုံးကို capture ဖြစ်ပါမလားလို့ပြဿတ်ကရင်တော့စင်မောကနေပြောလိုက်တဲ့ words မှန်သမျှကိုပြည်သူတွေအားလုံး capture အမိအရာသူတို့သိနိုင်ပါမလားလို့စိုးရိမ်ခဲ့ဒါပေမဲ့မနေ့ကပွဲရဲ့ result အရာကတော့မတော်အရင်အောင်မြင်နေပြောရမှာပေါ့နော်ပြဿတ်ကလေးကသူတို့ပညာပေးရအကုန်လုံးကိုလည်း message တွေရတယ်ထင်ပါတယ်ဘာဖြစ်လို့ဆိုတော့အခွန်တိုင်းသူတို့သဘောကျတဲ့အခွန်တွေဆိုလက်ခုပ်တွေထထတည်ကြတော့လေဟိုစာလောက်ရတဲ့သူတွေလည်းလောက်ရကျုံနဲ့မယ်လို့တော့မျှော်လင့်ပါတယ်။ဟိုဒီလာကြည့်ရဲ့ပြည်သက်အများကြီးနဲ့မကအောင်။လာမကြည့်ရဲ့သူတွေရောဟိုတဆင့်စားတဆင့်နဲ့ဟို message တွေကိုစင်ပွားပို့နိုင်မယ်လို့လည်းမျှော်လင့်ပါတယ်။တရက်နေ့မှာပြုလုပ်မဲ့ဂျာပြရုပ်ောက်ပွဲရနေပြီးတော့မြန်မာပြည်အနေနဲ့ဘလောက်ထိကောင်းတဲ့ဘက်ကိုရွေးရှားသွားနိုင်မယ်လို့အမတို့မျှော်လင့်ထားလဲခင်ဗျ။ဘလောက်ထိလဲဆိုတော့အမတို့တော့မခံနိုင်တတ်ဘူးပေါ့နော်။ဒါကတော့လူတယောက်ရဲ့စိတ်ဆိုတာမြင်ရတဲ့အရာမဟုတ်တော့လေ။ဒါကတော့ကောင်းသောပြောင်းလဲခြင်းအများစွာဘက်ကိုဦးတည်နေတယ်လို့တော့အားလုံးကတော့အရန်ကိုမျောလဲနေကြတာပဲเนาะမျောလဲတဲ့အတိုင်းဖြစ်လာရင်တော့အကောင်းဆုံးပေါ့လေเนาะမျောလဲမျောလင်းတယ်လို့လည်းဖြစ်လာအောင်မဲ့အချိန်ကြီးဖြစ်နေပါပြီမဲပေးမဲ့ပြည်သူတွေရောအမအနေနဲ့ဘယ်လိုမြန်အကြံပေးပြောကြားခြင်းမသေးလဲခင်ဗျာခုနကမတို့ဒီခွေထဲမှာပါတဲ့ဟာကိုပြဿတ်ထဲမှာပြခဲ့တဲ့ message တွေရောပေါ့ရွေးကောက်ပွဲလေးကိုဒီချပြည့်ရွေးကောက်ပွဲလေးကိုပြောပြောရှွရှွတက်တက်ကြွကြွနဲ့ကိုလိုချင်တဲ့ဆန္ဒအမှန်လေးကိုထုတ်ဖော်ပြီးတော့ရဲရဲဝံ့ဝံ့ပေါ့နော်မကြောက်မရွံ့နဲ့နေထကြပါလို့အားလုံးကိုလည်းတိုက်တွန်းခြင်းနဲ့အားလုံးပြောင်းလဲရမယ့်နိုင်ငံကြီးတစ်ခုလုံးပြောင်းလဲရမယ့်ကိစ္စမှာရဲဝံ့ရမယ့်အချိန်မှာတတိရှိရှိရဲဝံ့လိုက်ပါတော့လို့ pros and cons အားလုံးခံမယ်ဆိုတဲ့စိတ်နဲ့ပေါ့နော်ဟုတ်ပါတယ်ဗျအဲတရက်နေ့မှာအမအနေနဲ့ဘယ်ပါတီကိုအားပေးပြီးတော့အဲဘလို့တောင်းပါရပါရည်ရွယ်မျှော်လင့်ထားပါတယ်လဲခင်ဗျစစ်သားတော့မေးချက်မလိုပါဘူးစစ်သားတမဲကတော့ NLD ပေါ့နော်စစ်သားလေနိုင်ငံကြီးကိုအများကြီးနားလည်လို့တော့မဟုတ်ဘူးဒါပေမဲ့ကိုနည်းနည်းလေးနားလေတလောက်မာရုံဘသူမှန်ဘသူအမားတော့သက်ခွဲချတတ်တယ်ပေါ့နော်ပြီးတော့အမေစုလည်းချစ်တယ်အဲ့တော့အမေစုလည်းယုံကြည်တယ်အဲ့တော့အမေစုဦးဆောင်တဲ့ NLD ပါတီကိုလည်းပြီးပါလားငယ်ဗမာပြည်80ပြောင်းလဲဖို့အတွက်ကိုအမရဲ့စူတောင်းစကားလေးပြောကြပေးပါဦးခင်ဗျာစူတောင်းစကားစူတောင်းစကားအောင်အလူသားတရားဟုတ်စီတရားဟုတ်စီတိုင်းကိုယ့်ရဲ့စိတ်ဓာတ်ကိုယ့်ရဲ့အချင်းပြုပြင်ပြောင်းလဲနိုင်ပါစေလို့ပညာရေးကိုတံမိုးထားပြီးဉာဏ်ပညာကိုအားကိုးတဲ့တက်လန်းနိုင်တဲ့တိုင်းပြည်ဖြစ်အောင်စောစောတူတူတယောက်ချင်းစီသူ့ရဲ့ခေါင်းဆောင်မှုအောက်နောက်မှာစောရဲအတူတူစူးစမ်းကြပါစို့